ဒါတော့ဒါ introsession နဲ့ပြောပါတော့နော်ကိုမိတ်ဆက်မှာပါနော်ကျွန်တော်နာမည်ကကျော်ရစာဥပဒေနဲ့ကြောင်းပြီးကျွန်တော်ရဲ့အဖေကတော့ဒါဒေါက်တာကျော်လွင်ပေါ့နော်သူကတော့ဒါလက္ခဏာ expert ပေါ့လက္ခဏာနဲ့ပဲစခဲ့တာပေါ့နော်ကျွန်တော်လက္ခဏာကိုဘယ်လိုစိတ်ဝင်စားလဲဆိုတာကြတော့ကျွန်တော်အဲ့ဒီမတိုင်ခင်အကြောင်းအရာတစ်ခုထပ်ပြောမှရပါဘူးကျွန်တော်ဖေဖေကကြတော့လက္ခဏာဟောတယ်လက္ခဏာဆရာဆိုပြီးဆိုင်းမုတ်တင်အဲ့ဆိုင်းမုတ်တင်တဲ့နေ့ကကျွန်အိမ်မှာကျွန်တော်မွေးနေ့ကျင်းပတဲ့နေ့ကျွန်တော်မွေးနေ့နဲ့အဖေဆိုင်းမုတ်တင်ခန်းနာနေကိုတပြိုင်တည်းလုပ်တယ်အဲ့တော့ဒါမှတ်မှတ်ရပါတော့ဒီလက္ခဏာအဖေဖေဟောကန်ပြည့်တက်တန်ဘယ်လောက်ရှိပြီလဲဆိုလို့ရှိရင်ဒါကျွန်တော်ရဲ့တက်တန်နဲ့အတူတူပဲနောက်ကြတော့ကျွန်တော်၄တန်းပေါ့နော်၄တန်းဆိုတာကြတော့ဒါရှင်9နှစ်ပေါ့နော်အဲ့ဒီအရွယ်လောက်မှာကြတော့ဒီကလက္ခဏာတင်တန်းဖွင့်လက္ခဏာတင်တန်းဖွင့်တော့ကျွန်တော်တို့ကကလေးဆို4တန်းဆိုဘာသိမှာအဲ့လိုမျိုးဆိုကျွန်တော်ဝင်ကူဝင်ကူကုနေနဲ့မှတ်သားဒီလိုပဲအဲ့လိုဆိုတော့ဒီလက္ခဏာအကြောင်းတွေအဲ့နောက်ဘေးရင်အကြောင်းတွေဒါတွေကကြားကျင်လဲကြားမကြားကျင်လဲကြားသိကျင်လဲသိမသိကျင်လဲသိအဲ့ဒီကနေပြီးတော့မှတက္ကသိုလ်တက်နေတန်းလန်ပေါ့နော်တက္ကသိုလ်တက်နေတန်းလန်အဲ့ကာလတစ်ခုမှကျတော့ဘာလို့ဖြစ်သွားတယ်လဲဆိုတော့ကျွန်တော်တို့ရဲ့အဖေဆရာပေါ့နော်ဆရာကြီးဦးစံတောင်ရွှေပေါ့သူကနေပြီးညွှန်ကြားချက်ထုတ်လိုက်တယ်ဆရာဦးကျော်လင်းခမည်းသားနဲ့ကျုပ်မြင်းနဲ့ကိုခမည်းကိုယ်တိုင်လက္ခဏာသင်ပေးပါဟောအဲ့ဒီမှာသင်ရအဲ့ကြတော့မှတကယ်စနစ်တကျဆိုတာကျွန်တော်ကအမျိုးကြီးပဲလဲပါတယ်နောက်တစ်ခုကကျတော့ဘုံကြီးတစ်စီလေးဖြစ်နေတယ်ပါတယ်တီဗီသားလို့မတိရသေးဘူးလို့အဲ့ဒါနဲ့ပဲသင်ရအဲ့လိုနဲ့သင်နေရနေပြီးတော့မှ2010လောက်ကျတော့ကျွန်တော်ကနေပြီးတော့ဒီပြောတဲ့သင်တန်းဖွင့်တာသင်ပေးမယ်ပေါ့နော်ဆိုအဲ့နဲ့ကျွန်တော်သင်တန်းဖွင့်တဲ့အဖေလည်းသင်ကျွန်တော်လည်းသင်ပေါ့လက္ခဏာပညာကျတော့တကယ်သင်မှတ်တက်တကယ်သင်မှတ်တက်ဆိုကိုကသူများတဲ့ခါကိုတကယ်သင်ပြီးတော့မှတက်တာအဲ့ကြတော့မှပဲလက်ပွားဘောင်းစုံတွေ့ရနောက်ကြတော့ဟိုကန်လေးဖွင့်ဟောတာပေါ့နော်ဟောတယ်ပြောတယ်ဆိုတော့လေတခြားကျရင်လည်းလောကကြီးမှာထူးဆန်းတာကျွန်တော်တို့စာသင်တော့ဒီရှိမယ်လို့မထင်ထားတဲ့လက္ခဏာတွေပေါ့နော်အဲ့ဒီဟာတွေမြင်ရဒါကြလေကြလို့ရှိရင်လည်းထူးဆန်းတွေလည်းကြုံတွေ့ရတာပေါ့နော်လက်ပွားနဲ့ပတ်သက်လာပြီဒါကျွန်တော်ရဲ့ဒီလက္ခဏာပညာရှင်တယောက်အနေနဲ့ဘဝဖြတ်တန်းခဲ့တဲ့ပုံစံပေါ့နော်ဒါလေးကိုရှင်းပြတာပါကျေးဇူး